ဟိုကျွန်တော်တို့ဒီဟိုအွန်တာရီယိုပြည်နယ်ကပေါ့နော်ဟိုလာတနေရာဖြစ်တယ်ပေါ့ဂရုတုဂရုတုရောက်နေတာအခုဒါကျွန်တော်ဒီဆန်းဆက်ကိုဒီမှာလာကြည့်နေတယ်တက်ပုံလည်းရှယ်ရိုက်ပြီးတော့ပြီဗီဒီယိုလည်းရှယ်ရိုက်ပြီးတော့ပြီလုံးဝရှယ်ရိုက်ပြီးတော့အခုဒါကျွန်တော်တို့မြတ်ဒါဟိုဒီဆန်းဆက်ကိုထိုင်ကြည့်အဲ့တော့လာပြီဗျာလုံးဝပဲပြန်အောင်ပြန်ကြည့်မောင်းမောင်းမောင်းလို့ဆိုရင်ရယ
จังหวัดขึ้นไปตัวอยู่ลาวอย่างย้ายว่ะย้ายไปหลายหลุยเลยดีว่ะกรุโตลาเมย์ส่วนยังมาลากันมาดีว่ะจังหวัดดีว่าบ่เนาะข้าข้าชื่อหลุยไปส่วนเนาะดีปากินด้วยยังจูบอยู่กูลาเมย์ยักกูตัวดีเว็บไซต์เดิมดีเบชิงเบชิงนี่ย้ายส่วนดีเชิงเชิงตัวลีน่าย้ายปากินก็ปากินฟรีไปฟรีไปวิซาร์ฟิชเชนลูกดีว่ะกูใจเด็ดชิวကျွန်တော်တော့ကျွန်တော်တို့လည်းပထမဆုံးကရတဲ့အချိန်ကိုပဲဟိုဟာဒီ reservation လုပ်လိုက်တာကျွန်တော်ရတဲ့အချိန်က9နာရီရနေညနေ9နာရီရနေ9နာရီပထမဆုံးကဒီတိုင်းပဲပေါ့နော်ဒါပေမဲ့တကယ်ရောက်လာတဲ့အချိန်မှာဒီညနေ9နာရီရနေနောက်ပိုင်းကအရန်လာဒီ sunset ဝင်တဲ့ဘုံကလာတော့နောက်လူတွေတော့ဒါမဲ့လူတွေပါလေဟိုအကြံပြုနေတာကတကယ်လို့ကိုကဒီ sunset ကြီးကကြိုက်တယ်ဆိုရင်တော့9နာရီ slot 9နာရီရနေ9နာရီ slot ယူဖို့ကျွန်တော်အကြံပြုရပေါ့နော်ကျန်တဲ့ဒီအားလိုက်အချိန်ပြည့်ตัวอะไรดิล่ะเนาะซันเซ็ตจ่ายลงเฉยเนาะงั้นนี่9นาทีอ่ะนี่รอบไปสโลว์อยู่บาลูกเราก็แชร์ลงไปอ่ะเนาะแต่ตัวล่ะตะดา